မင်္ဂလာပါရှင်။ဩဂတ်လ23ရက်ဇာတာရီနေ့အတွက်ရွှေရန်ကုန်ရဲ့လှုပ်ရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့တာဂီတာရှုခင်းနာလမ်းမကြီးပေါ်တွင်တိုက်စီကားမှကားတစ်စီးနှင့်ကိုင်းရဆိုင်ကိုဝင်တိုက်မှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းတာဂီတာမြို့နယ်ရှုခင်းနာလမ်းမကြီးပေါ်တွင်တိုက်စီကားတစ်စီးအချိန်မထိနိုင်မီအခြားကားတစ်စီး
ကျွန်တော်တို့ရဲ့ဒီနေ့ကြားသွားတဲ့လူအားနဲ့လမ်းမပြတ်တင်ခဲ့ရတယ်။ကိုရရောင်နဲ့မြို့သမီးတယောက်ပဲမစိုးရင်တရားရခဲ့ပါတယ်လို့လူမှုကွန်ရီးအသိဝင်တဦးကပြောပါတယ်။ဖြစ်စမှာထိခိုက်တရားများမစိုးရင်ရရရှိခဲ့တဲ့အသက်30နှစ်ခန့်ရှိတဲ့ကိုရရောင်နဲ့မြို့သမီးအားမြေပြင်ကုသမှုများပြုလုပ်ပေးပြီးနောက်အဖြစ်ရောင်းနှလုံးလားလူမှုကွန်ရီးအသိမှရှန်ကုန်ပြည်သူဆေးရုံကြီးသူပို့ဆောင်ပေးခ
ဒီနေ့ဆက်ကြတဲ့သတင်းတွေကိုတင်ဆက်ပေးမှာမင်္ဂလာပါရှင်။ဒီနေ့တော့လေစေကွက်အတွင်းဆက်စင်းလုံးဆက်လက်မြင့်တက်နေစေဖြစ်ပွားရတဲ့တွင်ဖြစ်ပါတယ်။မြန်မာနိုင်ငံစံသမားအတင်းဆုံးအနေနဲ့မြင့်တက်နေတဲ့ဆက်စင်းလုံးကိုထင်ဆောင်ရန်အရင်ဆက်များထောက်ရောက်ပေးလျက်ရှိတော်လေပြင်ပစေကွက်အတွင်းမှာဆက်စင်းလုံးများဆက်လက်မြင့်တက်နေစေဖြစ်ကြောင်းသိရပါတယ်။ ဝါရန်ကုန်စီတိုင်းစီနုံအရာဩဂတ်စ်လ10ရက်အပိစီနုံအနေနဲ့ရှိဘူပေါ်ဆံမွေတိတ်3,000တောင်ချပ်၊ကြားပြန်ရှဲတိတ်3,000တောင်ချပ်၊အေယာဝရီပေါ်ဆံမွေတိတ်3,000တောင်900ချပ်ရှိခဲ့ရမှာဩဂတ်စ်လ20ရက်ဝါရန်ကုန်စီတိုင်းအဖွင့်စီနုံမှာရှိဘူပေါ်ဆံမွေတိတ်3,000တောင်ချပ်၊ကြားပြန်ရှဲတိတ်3,000တောင်ချပ်၊အေယာဝရီပေါ်ဆံမွေတိတ်3,000တောင်900ချပ်အထိမြင့်တက်လာကြောင်းသိရပါတယ်။ မြန်မာနိုင်ငံစံသမားအသင်းချုပ်ရဲ့ဦးဆောင်မှုဖြင့်မြန်မာနိုင်ငံစံသမားကုမ္ပဏီများအသင်ကပူးပေါင်းပြီးရန်ကုန်မြို့ရှိဝါရန်ကုန်စီတိုင်းဘေးနားကုန်စီတိုင်းတို့တွင်အရန်စံမဲအောင်ချပေးလျက်ရှိရာဩဂတ်စ်လ16ရက်အထိစံအေးရီ1000ရောင်းချပေးခဲ့ပြီးဖြစ်ကြောင်းသိရပါသည်။တင်တယ်များတာတဲ့စံစင်းတို့ဖြစ်စဉ်ရန်ကော်မတီဖွဲ့ပြီးရန်ကုန်အပါအဝင်နေပြည်တော်အေယာဝတီပဲခူးနှင့်မန္တလေးတိုင်းတွင်စံ
င်းဆုံးလက်ဝဲလူရေးဝဲပြိုင်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။၂၀၂၃ခုနှစ်ရန်ကုန်တိုင်းဒေသကြီးမြို့နယ်ပေါင်းစုံလက်ဝဲလူရေးဝဲပြိုင်ပွဲအခမ်းအနားကိုဩဂတ်စ်လ23ရက်နေ့နက်9နာရီကတင်ငန်းချုံမြို့နယ်သူဝနလက်ဝဲလေးကျင်းရုံမှာကျင်းပကြောင်းသိရပါတယ်။ပြိုင်ပွဲကိုမြို့နယ်ပေါင်း20မှလက်ဝဲအားကစားသမား86ဦးဝင်ရောက်ရှင်ပြိုင်ကြကာအဆိုပါလက်ဝဲလူရေးဝဲကိုဩဂတ်စ်လ23ရက်နေ့မှ25ရက်နေ့အထိကျင်းပမှာဖြစ်ပြီးပြိုင်ပွဲပထမနေ့တွင်ပွဲစဉ်23ပွဲဒုတိယနေ့မှာ22ပွဲနဲ့တတိယနေ့မှာတော့ final ပွဲစဉ်များနဲ့စုဝေးဝေးခန်းနာကျင်းပမှာဖြစ်ကြောင်းသိရပါတယ်။အမျိုးသား48ကီလိုဒံ၊အမျိုးသား52ကီလိုဒံ၊အမျိုးသား58ကီလိုဒံ၊အမျိုးသား60ကီလိုဒံ၊အမျိုးသား 63.5 ကီလိုဒံ၊အမျိုးသား 64 ကီလိုလူသစ်ဒံ၊အမျိုးသား 80 ကီလိုဒံများတွင်ပြိုင်ပွဲပထမရရှိသူများကိုတိုင်းဒေသကြီးလက်ရွေးစင်ဖြစ်ရွေးချယ်မှာဖြစ်ပြီးပြည်내နှင့်အတိုင်းပြိုင်ပွဲတွင်ဝင်ရောက်ရှင်ပြိုင်ရမှာဖြစ်တယ်လို့သိရပါတယ်ရှင်။